ပရိသတ်များအားလုံးမင်္ဂလာပါရှင်မြန်မာကိုကျွန်တော်ပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့မှာတော့အစမလျှော့ပဲဝေရှော့လို့ရမယ်နီလန်ကောင်းလေးတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပရိသတ်တို့စိတ်ဝင်စားနေတဲ့သတင်းအကြောင်းအရာဆောင်ရွက်နေကိုထိနေတပြေးညီတင်ဆက်ပေးနေတယ်ကျွန်မတို့ရဲ့ channel ကိုလည်းလှူရှာမှုနဲ့လူနေမှုပုံစံတွေဖြစ်လာတဲ့ဒီဘက်အနားနဲ့ခေပေးတဲ့စူဂျိုတစ်ခုပါပဲကံကောင်းတာကတက်လာတဲ့ဝိတ်ကိုလေးချိန်ကကြောက်လို့ရတဲ့နီလန်းများနဲ့ချလို့ရတဲ့ဆိုရယ်ပိုပြီးကံကောင်းတာကတော့ယခုပေါ်ပြမယ်နီးဟာအစားမလျှော့ပဲဝိတ်လျှော့လို့ရမယ်နီလန်းကောင်းမှာဈေးကွက်တွေထဲမှာလည်းဝိတ်ချပေးတဲ့ဆိုပြီးကြညာကအကောင်းနဲ့ပေါ်ပြန်စားတောက်တွေအများပြရှိပါတယ်စိုးတော်ကစားပြီး
ကျွမ်းကျင်ပညာရှင်တွေရဲ့အဆိုအရနေထိုင်မှုပုံစံအနည်းငယ်အလှည့်တောင်းလေးသာလုပ်ပြီးအစားမလျှော်ဘဲဝေးချလို့ရပါတယ်အစီတစ်ပေါင်တစ်ခုကယ်လိုရီ၃000လောက်လိုပါရခြင်းတရက်ကိုလေ့ကျင့်ရရင်လုပ်ရင်းနဲ့ကယ်လိုရီ၅လောက်ပုံမှန်သုံးပြီးနေနိုင်ရင်တစ်ပတ်မှာတစ်ပေါင်ချဖို့တေချာဖြစ်ပါတယ်ဒီလိုမှမဟုတ်ဘဲကိုလိုရီချင်မတက်အောင်ထိန်းထားကြတဲ့ဆွေးနွားတရက်ကိုကယ်လိုရီ၁၀၀လ
ပန်ဆိုင်နေမှာစီစီနံပါတ်1မနက်စာစားပါဝေးကြဖို့အကောင်းဆုံးနည်းလမ်းကလေးကျင်တွေကတခုကနေ့စဉ်ပုံမှန်မနက်စာစားသုံးပေးတဲ့အကျင့်ဖြစ်ပါတယ်လူအများစုကမနက်စာလျှော့ဆိုင်ကယ်လိုရီတော်လေးကျနိုင်မယ်လို့ထင်တတ်ပေမဲ့တကယ်တမ်းကျတော့မနက်စာမွားလို့တနေ့လုံးအစားတွေပိုစားမိတာကြောင့်ပိုပြီးဝေးတက်လာပါတယ်ပုံမှန်မနက်စာစားသုံးတဲ့လေးရှိတဲ့သူတွေဟာမနက်စာမစားတဲ့သူတွေတဲ့ ကိုလေးချိန်ချတဲ့နေရာမှာအဲ့ဒီလိုကောင်းကျိုးတွေကြောင့်ဂျုံဆန်ပြန်သက်သီးတွေနဲ့အစီလျှော့ထားတဲ့နှုတ်ထွက်ပစ္စည်းတွေပါဝင်တဲ့အာဟာရဖြစ်တဲ့မင်းဆက်ကိုနေ့စဉ်စားသုံးတင်ပါတယ်ရှင်။နံပါတ်2ညစာများများတတိတာဝေးချဖို့ဆိုရင်ညစာကိုအဲ့ဒီအချိန်နောက်ပိုင်းမစားတော့ဘူးဆိုတဲ့အချိန်တခုသတ်မှတ်တင်ပါတယ်။ဒါမှညတကောင်ကျော်ပိုက်စာလို့ထစားတာတွေညချိန်မတော်တီဗီကြည့်ရင်တဆွတ်ဆွတ
ရေးရေခဲမှုခွက်တစ်ခွက်တင်းရင်တစ်ခွက်ရဲ့စားသင်ပါတယ်ပြီးတော့လည်းတော့တစ်ခါတည်းတိုက်ပြီးတညာလုံးဘာမှစမစားတော့ဘူးလို့စိတ်ကိုဆုံးဖြတ်ချက်ပိုင်နိုင်စွာရှိပါစေနံပါတ်3ကယ်လိုရီများသောအချွေရီကိုသတိထားမှာပါတစားကဲ့သို့အချွေရီကကယ်လိုရီကိုပုံနေအောင်ပါတတ်ပါတယ်တောက်ပြီးအစားစားသလိုအစာပြေတာမျိုးမဟုတ်ပဲရင်ငတ်တဲ့အခါတောက်တဲ့နာရီရရှိတမျာ တမျိုးရှောက်ရည်ရင်းတဲ့ထားတဲ့ရေအစီလျှော့ထားတဲ့နွားနို့အသီးစစ်စစ်နဲ့ဖြိုထားတဲ့အသီးဖြိုရည်တွေကိုတောက်တင်ပါတယ်မနက်စာနဲ့နေ့လယ်စာကြားနေ့လယ်စာနဲ့ညစာကြားတွေမှာပိုက်ဆိုင်အာဟာရဖြစ်မဲ့ဟင်းသီးဟင်းရွက်ဖြိုရည်တွေကိုတောက်ပေးတင်ပါတယ်ရှင်နံပါတ်4ချက်ကတော့ရှော့ပြီးမစားဖြစ်ပေါ်ကတော့ကယ်လိုရီနည်းတဲ့ဟင်းသီးဟင်းရွက်တည်တည်ဖြူတွေဖြစ်ပါတယ်ရှော့စားမယ်ဆို
a tea took the pagango sabiba, tomho, supuli tabibashi, Jinya Shinri ten putted kuga knees and sat on it, sat out a mile, couldn't tomo satom looks at the year pawn bulubare, a redress the door in the year de children wet and tabune, a sasana in the year de pawn nibulubale me, a dilo sat on knee, knees and sat out with a mapita minute, the two tetri, fiber minted unit, nita loo at the hara tetri, longos of pawn lama pillow, pitri sabi, the nini, biscuit regi, lame one yare, pick a shang and be, go late in hale, a san show masabe, wait at the Nilan County Babes Paroration, pray the mansion. You need to sub bigger at Zangago Pison DD, Saint Bibina, Saint Chishu Pigger Jarre, pray the Dutton, Sidangule, Jesus Naji Tomare Lupio in No Salai Paration, pray the Mia Alome, Tahab Yoshone Poarico, Pine Sign Nijavazation.